အားလုံးပဲမင်္ဂလာပါတောင်းဆိုထားတဲ့သင်ငယ်ချင်းတွေအတွက်မြန်မာစာဒါရွေးရိုက်လို့မြင်ရတဲ့ပြဿနာလေးရှင်းပြခြင်းပါတယ် Adobe Photoshop CA5 ကိုဖွင့်မယ်စာရွက်ယူမယ် File New International Paper Insert OK ကိုနှိပ်မယ်စာရေးမှာဖြစ်တဲ့အတွက် Horizontal Type 2လေးကိုရွေးပြီးတော့ဒီနေရာလေးမှာစာရေးကြည့်ပါမယ်ဥပမာပေါ့နော်ဒါနာအမှန်စစ်ကိုစစ်မယ်နောက်ထပ်တစ်ချက်စိတ်သက်ဒါဆိုလို့ရှိရင်တော့စိတ်သက်ကိုရေးလို့ရတယ် edit ကိုလာမယ် represent type ကိုနှိပ်ပေးပါဒီလိုမျိုးပေါက်လေးတစ်ပေါက်ကျလာပါတယ် use map ကွင်းမှာအမှတ်ထည့်ကြည့်ပေးမယ်နော် OK ကိုနှိပ်မယ်နောက်ထပ်တစ်ချက်စိတ်သက်ကိုထည့်ရေးမယ်ဂျာဝတ်စိတ်ကိုဘလောက်ပဲရေးရေးဂျာဝတ်စိတ်ရမလာပါဘူးဒါဘာကြောင့်လဲဆိုလို့ရှိရင်တော့ဒီမှာ edit preference type ဆိုတဲ့နေရာကိုတော့ပါ use map ကွင်းမှာအမှတ်ဝင်နေတယ်ဆိုလို့ရှိရင်တော့ဂျာဝတ်စိတ်ကိုဘလောက်ပဲရေးရေးလို့မရပါဘူးဒါကြောင့်မလို့ use map ကွင်းမှာအမှတ်လေးကိုဖြုတ်ပေးရမယ် OK ကိုနှိပ်မယ်ဒါဆိုလို့ရှိရင်တော့ဂျာဝတ်စိတ်ကိုရေးလို့ရမှာဖြစ်ပါတယ်ဟောဒါဆိုလို့ရှိရင်တော့အမှတ်ဖြုတ်လိုက်တဲ့အတွက်ရေးလို့ရတော့ပါပြီဒါကြောင့်မလို့မြန်မာအလှဖောင်းနဲ့ရေးတဲ့အခါမှာဒါတွေဒါဝတ်စိတ်တို့ရေးလို့မရဘူးဆိုလို့ရှိရင်တော့ edit ကိုတော့မယ်မြန်မာစာအလှဖောင်းရေးတဲ့အခါမှာဒီလိုမျိုးဒါဝတ်စိတ်ကိုရေးလို့မရဘူးဆိုလို့ရှိရင်တော့ဒီမှာ edit ကိုတော့မယ် preface ကနေပြီးတော့ type ကိုနှိပ်မယ် use map ကိုမှာအမှတ်ဝင်နေလို့ရှိရင်တော့အမှတ်ကိုဖြုတ်ပေးပါဒါကတော့တိထားတဲ့အရာလေးဖြစ်တဲ့အတွက်တောင်းဆိုထားတဲ့တငယ်ချင်းတွေအတွက်ဒီသင်ခန်းစာလေးကိုရှင်းပြလိုက်ရတာဖြစ်ပါတယ် use map ကိုမှာအမှတ်ဝင်နေလို့ရှိရင်တော့ဒါတွေရတဲ့ပြဿနာကိုဖြေရှင်းလို့မရပါဘူးဒီ edit မှာရှိနေတဲ့ preface type ကိုဝင်ပြီးတော့ဒီ use map ကိုလေးမှာအမှတ်ဖြုတ်ပေးမှသာဒါတွေရလို့ရတဲ့ပြဿနာကိုဖြေရှင်းလို့ရမှာဖြစ်ပါတယ်ဒီနေရာလေးမှာ save တဲ့ဒါဆိုလို့ရှိရင်တော့ရေးလို့ရတော့ပါပြီအားလုံးကိုကျေးဇူးတင်